Hello, Jee Vibe ka ni jodo ba de. Di takao do Jee ga ti da lan ga ko myo wat ta dou tho sai on yauk khe ba de. Ta mwe chang myang ga ti da lan ma. Tu wa sai a she ba ma bo no, tu ro hli ye phyat de niya ma thai pi ro sai yin le ya de. A naw phat ma le sai ngan ne shi pi ro zapwae khon le ri ne. Ta ti ta tan ta wain si pyin sin tha da myo le shi ba de. ဒီလိုမျိုး၄ရောက်အထိထိုင်လို့ရတဲ့ဝိုင်းလေးမှာလှီထားပြီးသားအသားလေးတွေနဲ့ကိုဘန်းနဲ့ကိုပေါ့နော်တဝိုင်းဝင်တပန်းစီအဲ့လိုမျိုးတတိတတန်လေးစားလို့ရပါတယ်။အဲ့ဒါမျိုးလေးရှိတာတော်တော်အဆင်ပြေတယ်။ကြည့်တော့ဒီလိုပုံစံလေးကိုကြိုက်ပါတယ်။ကြည်ဒီယာလေးစားဖို့ထွက်လာတော့လမ်းမှာပစ္စည်းတစ်ခုဝင်ဝင်နေရတယ်အချိန်နည်းနည်းကြာသွားတော့ကြည်ကပိုက်စားနေပါပြီစားထိုင်ပြီးတော့စားတာနဲ့ကိုသူ့ရဲ့ဒုတ်ထိုးကလည်းစားလို့ကောင်းနေရတယ်ပဲကြည်အဆက်မပြတ်ဆက်တိုက်တည်စားတာပေါ့နော်တကယ်ချင်းကရိုက်ဖို့တောင်မှခဏလေးနေအောင်သူရိုက်ပြရစီအောင်ဆိုပြီးတော့တားယူရပါတယ်သူ့ရဲ့ဒုတ်ထိုးပန်းအောက်မှာကမီးဖို့ရှိရယ်ပေါ့နော်မီးလာတဲ့ချိန်ဆိုရင်တော့ဖွင့်ပေးတယ်လို့ပြောပါတယ်။ကြေရောက်တဲ့ချိန်ကမီးပြတ်နေတော့ကြတော့ဟင်းရည်အေးသွားလို့ရှိရင်သူတို့ဒီဟင်းရည်ကိုပြန်လဲပေးမယ်လို့ပြောပါတယ်။သူ့ရဲ့ဒုတ်ထိုးလေးတွေလည်းတော်တော်စားလို့ကောင်းတယ်ဟင်းရည်လေးလည်းတောက်လို့ကောင်းပါတယ်အချင်လေးကလည်းအဆင်ပြေရယ်ပေါ့နော်ကြည်ရောအဲ့နေရာအဲ့ဆိုင်မှာတကယ်ကိုတောက်လျှောက်ကိုမနာရန်စားခဲ့ရပါသူ့ရဲ့ကြာစံကြော်လေးလည်းတော်တော်လေးစားလို့ကောင်းတယ်ပြောရရင်တော့ဒီဆိုင်ကဘာမှအပြစ်ပြောကြထွထွထူးထူးမရှိဘဲနဲ့အကုန်လုံးအဆင်ပြေပြီးရောစားလို့ကောင်းနေပါတယ်
အမှန်ဆိုချေနေပြန်ကောင်းကစားပေါ့နော်မနေရတော့မှအပြစ်မမှုတ်စားတာအဲ့လောက်ထိတိတ်ပြီးတော့မစားနိုင်ခဲ့တာဒီနေ့ဒီဆိုင်မှာတော့ချေတော်တော်လေးစားလိုက်ပါတယ်ဒါဆိုဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲနောက် vlog လေးတွေကြမှာထပ်တွေ့ကြမယ်နော်တတား